What a long day. Seems to be too big. Look on one of the main ones to get into this city. I called it with Argentina.ကဘာပေါ်မှာအံ့ဩဖို့အကောင်းဆုံးရှေးဟောင်းယဉ်ကျေးမှုအမွေအနှစ်တွေကတစ်ခုဖြစ်တဲ့ Machu Picchu ကနေကြိုဆိုလိုက်ပါတယ်။ Machu Picchu ကဆိုရင် Andes တောင်တန်းကြီးတွေရဲ့အမြင့်ပေါ်မှာတည်ရှိပြီးတော့လွန်ခဲ့တဲ့ရာစုနှစ်များစွာက Inca Empire ရဲ့နည်းပညာယဉ်ကျေးမှုနဲ့လူစွမ်းအားကိုပြသလိုက်တဲ့နေရာတစ်ခုဆိုလည်းမမှားပါဘူး။ဒီဗီဒီယိုထဲမှာ Machu Picchu ရဲ့ fascinating history တွေကိုအတူတူ explore လုပ်ရင်းနဲ့ဒီ ancient မြို့ကြီးကဘယ်လိုလုပ်လူတွေရဲ့မြင်ကွင်းကနေပြီးတော့ပျောက်ကွယ်သွားလဲနောက်ပြီးတော့ဘယ်လိုလူတွေရဲ့မြင်ကွင်းရှေ့ကိုတစ်ပတ်ပြန်လဲရောက်လာလဲဆိုတာကိုအတူတူလေ့လာကြမယ်နော် Machu Picchu ကိုပထမအဆုံးမြင်လိုက်ရတဲ့အချိန်မှာစိတ်ထဲမှာ Inca Empire ကိုပြန်ရောက်သွားတယ်လို့ကျွန်မစိတ်ထဲမှာခံစားရပါတယ်။ Machu Picchu ကို15ရာစုနှစ်မှာ Inca Empire တစ်ယောက်ဖြစ်တဲ့ Pachacuti တိစောက်ခဲ့တယ်လို့သမိုင်းပညာရှင်တွေကယုံကြည်ကြပါတယ်။အဲ့ဒီအချိန်မှာ Inca Empire က South America မှာအင်အားအကြီးဆုံး Empire တွေကတစ်ခုဖြစ်ပြီးတော့အခုမြန်မာခေတ်ကာလကPeru, Ecuador, Bolivia, Chile အစရှိတဲ့နိုင်ငံတွေအထိကိုအုပ်ချုပ်နိုင်ခဲ့တယ်လို့သမိုင်းပညာရှင်တွေကယူဆခဲ့ပါတယ်။ Machu Picchu ကိုဘာလို့စောက်ခဲ့ကြသလဲ။သမိုင်းပညာရှင်တွေက Machu Picchu က Emperor Pachacuti ရဲ့ Royal Estate သို့မဟုတ် Religious Centerသို့မဟုတ် sacred site တခုစသဖြင့်ယူဆကြတယ်အင်ကာလူမျိုးတွေဟာနေလာရှေအစရှိတဲ့ spiritual symbols တွေကိုအရန်ယုံကြည်ကြပြီး architecture တွေကိုလည်း astronomy နဲ့ align ဖြစ်အောင်သူတို့တည်ဆောက်ထားတာကိုတွေ့ရပါတယ်။ Is the Temple of the Sun. Machu Picchu ထဲမှာအရေးကြီးဆုံးနဲ့အထင်ကြီးဆုံး sacred structure တွေရဲ့တစ်ခုဖြစ်တဲ့ Temple of the Sun. Temple of the Sun က Inca civilization တွေအတွက်အရန်အရေးကြီးတဲ့ Sun God Inti အတွက်ကိုရည်စူးပြီးတဲ့စောက်ထားတဲ့ဘာသာရေးကျောင်းတစ်ခုဖြစ်ပါတယ်။ Temple of the Sun ကိုကြည့်လိုက်ရင်ပထမဦးဆုံးသတိထားမိတာကတော့ semicircular shape ဖြစ်တဲ့ brick တွေပဲဖြစ်ပါတယ်။ Inca architecture မှာပုံမှန်ဆိုရင်ဒီလိုမျိုး semicircular brick တွေကိုသုံးတာရှားပြီးတော့တကယ်ကိုအရေးပါတဲ့ religious site သို့မဟုတ် sacred site ဒီလိုမျိုး building တွေမှာပဲဒီလိုမျိုး semicircular shape ကိုသုံးတယ်လို့ကျမတို့သမိုင်းပညာရှင်တွေကခန့်မှန်းကြပါတယ်။
Intihuatana ဆိုတာကနေကိုခြိထားတဲ့ကြောက်တိုင်သို့မဟုတ် hitching post of the sun လို့အဓိပ္ပာယ်ရပါတယ် Inca civilization အတွက်နေဟာအရန်ရည်ကြီးတဲ့ spiritual power တစ်ခုဖြစ်ပြီးတော့သူတို့က sun god Inti ကို worship လုပ်ပြီးတော့အသက်ရှင်မှုစိုက်ပျိုးရေးနဲ့အချိန်ကာလတွေကိုနေနဲ့ဆက်ဆက်ပြီးတော့မှအလုပ်လုပ်ကြတာဖြစ်ပါတယ် Inca civilization မှာလေယာစိုက်ပျိုးရေးကအရန်ကိုအရေးကြီးခဲ့ပါတယ်ဘယ်ချိန်မှာစိုက်ပျိုးရမယ်ဘယ်ချိန်မှာ harvest လုပ်ရိတ်သိမ်းရမယ်အစရှိသဖြင့်ဆုံးဖြတ်ချက်တွေကို Intihuatana မှာရှိတဲ့ ancient solar clock ကိုအသုံးပြုပြီးတော့ Inca တွေကဒီလေယာစိုက်ပျိုးရေးတွေကိုလုပ်ခဲ့ကြတယ်လို့သမိုင်းပညာရှင်တွေကခန့်မှန်းခဲ့ကြပါတယ်မာချူပီချူကဘာကြောင့်ပျောက်ဆုံးနေတဲ့မြို့တစ်မြို့ဖြစ်ခဲ့တယ်လဲ16ရာစုနောက်ပိုင်းမှာ Spanish တွေကတောင်အမေရိကတိုက်ကိုကျူးကျော်လာတဲ့နောက်ပိုင်းမှာ Inca Empire ကပြည်တွင်းစစ်ရောဂါတွေနဲ့ကျူးကျော်မှုတွေကြောင့်တဖြည်းဖြည်းအင်အားလျော့နည်းလာပြီးတော့မာချူပီချူကိုလက်လွတ်ဆုံးရှုံးလိုက်တယ်ဆိုပြီးတော့သမိုင်းပညာရှင်တွေကယူဆထားကြပါတယ်မာချူပီချူကLost Cities of Incas လို့ပြောကြပေမဲ့လူမြင်ကွင်းကနေလုံးလုံးကြီးပျောက်သွားတာမျိုးတော့မဟုတ်ပဲနဲ့ဒီမှာနေကြတဲ့ local indigenous စိုက်ပျိုးရေးသမားတွေကတော့ဒီနေရာရှိနေတာကိုသိနေခဲ့ကြပါတယ်1912ခုနှစ်မှာ American explorer တယောက်ဖြစ်တဲ့ Hiram Bingham က Peru ကိုပြန်ပြီးတော့ကမ္ဘာကသိရှိအောင် expedition လုပ်တယ်လို့သိရှိရပါတယ်Bingham ကဒီလိုမျိုးထူထပ်တဲ့တောင်တွေကြားတွေပေါ်ကိုတက်ပြီးတော့ ruins တွေကိုပထမဆုံးမြင်လိုက်ရတဲ့အချိန်မှာအရန်အံ့ဩသွားပြီးတော့သူဟာသူ့ရဲ့တက်ပုံနဲ့ research publication တွေကြောင့် Machu Picchu ဟာကမ္ဘာရဲ့ attention ကိုပြန်ပြီးတော့ရလာခဲ့ပါတယ်ဒီနေ့မှာ Machu Picchu က UNESCO World Heritage Site တဲ့တစ်ခုဖြစ်ပြီးတော့ကမ္ဘာအံပွဲနေရာအသစ်9ခုတည်းကတစ်ခုဖြစ်သတ်မှတ်ခံထားရပါတယ်Okay. I'm recording. Ooh. What a long day. ကျွန်မအခုလောလောဆယ်တော့မနက်တုန်းက Machu Picchu ကိုသွားပြီးတော့အခုလောလောဆယ်ကျွန်မတို့Cusco ကိုပြန်ပြီးတော့သွားနေတာပေါ့နော်ရထားပေါ်မှာဒီနေ့ကျွန်မ Machu Picchu ကိုသွားခဲ့တာတော့ကျွန်မဘဝရဲ့အရန်ကိုbucket list ထဲတစ်ခုဖြစ်တဲ့တော့ကျွန်မတို့အရန်ကျင်တဲ့တော်တော်တမှုရှိရဲ့အတွေ့အကြုံတစ်ခုလို့ကျွန်မပြောချင်တယ်ပေါ့နော်ဒီယထာနေပြီးတော့ယထာခီးပြီးသွားလို့ရှိလို့ရှင်အသေးစိတ်ကိုကျွန်မပြန်ပြီးတော့ check လုပ်မယ်အခုလောလောဆယ်ကတော့ wow what a great experience ကျွန်မပေါ်ရဲ့အရင်ရေးကြည့်တဲ့ဒီ bucket list ထဲတစ်ခုဖြစ်တဲ့ Machu Picchu ကိုကျွန်မသွားရတဲ့အတွက်ကျွန်မအရင်ကိုကျင်းနေမိတယ်ဒီ Machu Picchu experience ကိုလိုက်ကြည့်ပြီးတော့လည်းအကုန်လုံးကျေးဇူးတင်တယ်နောက်ထပ် blog တွေမှာလည်းကျွန်မပြန်လည်ဆောင်ရွက်ပေးပါတယ်yeah
So we'll see you soon again.